Hello, ladies and gentlemen, guys and girls. My name is Wai Fukulu, again from scientificgooder.org. This is the horizontal rule of line break. Horizontal rule is the same as the line break. Line break is the line break. This is the empty tag. This is empty tag. This is the same as the empty tag. The horizontal rule empty tag is the same as HR, line break is BR.ဒီအောင်မှာ HTML အဖွင့်အောင်မှာ HTML အပိနောက်တင်ကစားကြရတော့ကျွန်တော်ဒါတွေမရေးတော့ဘူးကိုကျွန်တော်ဒီတိုင်းဟိုဇက်ကုတ်တင်တုံးကြီးရေးသွားမှာမိတ်ဆွေတို့လက်တွေ့ပြပေးမယ်ပြီးရင်ကျွန်တော်ကဒီမှာကျတော့တရားတရားကြီးတိုင်တယ်အဖွင့်တိုင်တယ်အပိနောက်တိုင်တယ်မှာကျတော့ကျွန်တော်အခုလေ့လာသွားမှာ HTML horizontal ULE rule နဲ့ and align line b break break line break တို့လေ့လာသွားမှာပြန်ကြောအောင်မှာ BUTY body tag ရှိမယ် body tag ရှိမယ်ကြောပြန်ဒီထဲမှာကျွန်တော်က hat tag ထဲမှာပါထည့်အောင်မလဲ meter tag ထည့်မယ် meter meter cr xd tag ဆက်ကို utf dash a လို့ထားလိုက်မယ်ကြောပြန်ကြောဒီမှာကျတော့ language ထားမယ် lang lang x equal to english us ပြန် setting on language မှာကျွန်တော် html လို့ပြောင်းထားလိုက်မယ်ကြောအဲ့တော့ဆေးလိုက်အောင်ပဲကျွန်တော်ပုံမှန်အတိုင်းပဲ set1 ဆိုတော့ set2 012_ ဒီခေါက်ကကျွန်တော်က horizontal horizontal ule rule ule rule and line break line break break there we go အဲ့တော့ horizontal rule and line break မင်းတို့ဒီမှာကျ aif ကျွန်တော်ဒီမှာ link အတူပဲထည့်ထားမယ်ပေးစာမျက်နှာအောင်မတော်မယ် link ပါနော် 1 ပြီးရင်ကျွန်တော်လာပြီးတော့အော် a နဲ့ပေးမယ်နော်အဲ့တော့နောက်ထပ် a တစ်ခုထည့်မယ် HIEF x equal to သူလဲ link အတူပဲပေးစာမျက်နှာမှာမတော်ဘူးသူ2လို့ပြောလိုက်မယ်ဟုတ်ပြီနော်ဒီမှာလဲကျွန်တော် link တစ်ခုထည့်မယ် HIE အပေါ်မှာ f ကျန်ခဲ့တော့ HIEF good ပြီးရင်ဒီမှာလဲ link တစ်ခုထည့်မယ် x equal to ပေးစာမျက်နှာမှာမတော်ဘူးဒီစာမျက်နှာမှာပဲနေမယ်နေ3 okay good အဲ့တော့ဒီမှာ link 3ခုရှိရဲကျွန်တော်run လိုက်မယ် launching chrome ဆိုပြီး run လိုက်ရင် 1 2 3 ပေါ်တယ်နှိပ်လိုက်ပဲစာမျက်နှာမှာမတော်ဘူး 1 ဆိုမှာ hash sign လေးပဲပြရတယ်နော် 2 3 id ပေါ်တော့ okay id ဒီစာမျက်နှာပဲပြင်ညွှန်းတာလေနော်အဲ့တော့ 1 2 3 ရောပေါ်တယ် 1 2 3 ကဘယ်ညာဖြစ်နေလဲကျွန်တော်အပေါ်အောက်ဖြစ်နေတယ်ဟောအပေါ်အောက်ဖြစ်နေတော့ဒီနေရာလေးကိုချက်ကြည့်မယ်သူတို့က inline element လို့ခေါ်တာခဏကြာမှကျွန်တော် element တင်ကန်တာမိတ်ဆွေတို့သင်ပေးမယ်လေနော်အဲ့တော့ဒီကော area ကျွန်တော်အခုသူအပေါ်အောက်ဖြစ်စီနေတာသူတို့ကဘယ်ညာဖြစ်နေလဲသူတို့က inline element သူတို့ရင်အပေါ်အောက်ဘယ်တော့မှမဖြစ်ဘူးအဲ့တော့ဖြစ်ချင်ရင်ကျွန်တော်ကဘာနဲ့ခံရမလဲ line ချခြင်း br line break နဲ့ခံရမယ်နော် br နဲ့ခံမယ် br နဲ့ခံမယ်တချို့တွေကမိတ်ဆွေတို့ဒီမှာရေးတဲ့အခါကျရင်တော့ br ကိုမှ spacebar ချပြီးတော့ force လက်ခံရေးတာရှိနေမယ်ဒါကကျွန်တော်တို့က xhmn ဘာရရဲ့အတွက် xhxhmn သူကအတိအကျရေးရတယ် case sensitive ဖြစ်တယ်ကျွန်တော်ရဲ့ HTML တကယ်တော့ case sensitive မဖြစ်ဘူး။ဟာ B တလုံးပဲပါသွားတာတော့ဘာလို့ဆို program မပြတ်သွားအောင်လीနော်။အဲ့တော့ library ခံလိုက်တော့ကျွန်တော်ဒီမှာ save save all တစ်ချက်နှိပ်ပြီးတော့ launching chrome လို့ပြန်လိုက်ရင် library ခံလိုက်တဲ့အတွက်ကြောင့်တစ်ချောင်းစီချားသွားမယ်ဆိုရတွေ့ရလိမ့်မယ်။ဟောပြီနော်။ဒါက library အဲ့တော့နောက်တစ်ခုကကျတော့ကျွန်တော် horizontal line လို့မိတ်ဆွေတို့ပြောတာ။ဥပမာကျွန်တော်တို့က SCRNG strong tag တစ်ခုလုပ်မယ်ပေါ့နော်။ SCRNG strong tag strong tag ဆိုပြီးတော့we are brighter brighter myanmar လို့ကျွန်တော်ပြောလိုက်တယ်ဗောနော်အဲ့လိုပဲကျွန်တော်လာပြီးတော့we came from somewhere in myanmar sound w h i where from inside myanmar ဗော okay m n e r there we go ပြီးတော့ကျွန်တော် srg store နဲ့ပေးလိုက်မယ်ပြန်ကြော CEO တစ်ချက်နှိပ်ပြီးတော့ run launching chrome လို့နှိပ်လိုက်မယ် we are brighter myanmar we came from somewhere inside myanmar အဲ့လိုပြောတာပါနော်စာကြောင်းကတစ်ခုနဲ့တစ်ခုပူးနေတယ်ကျွန်တော်ကစာကြောင်းချခြင်းနဲ့စာကြောင်းချခြင်းတော့လောလောလေးပဲပထမစာကြောင်းရဲ့အစုံမှာ line break ခံလိုက်ရင်စာကြောင်းချအောင်ပါပဲလीနော်
စားတောင်းချပါဒါပေမဲ့စားတောင်းချလို့မကောင်းကျွန်တော်က we are brighter မြန်မာရဲ့အောက်မှာမြင်းချောင်းလေးတားခြင်းနေတယ်ဒါဆိုတော့ကျွန်တော်က library ကိုမတုံးတော့ဘူး horizontal rule ကိုတုံးတယ် hr ကိုတုံးတယ်နော် hr ဒီတိုင်းကြီးလေးရတယ်ကျွန်တော် hr ရဲ့နောက်မှာဒါမျိုးလေးခံကြီးလေးရတယ်ဒီမှာ force လေးခံကြီးလေးရတာနော်အဲ့တော့ဆင်းပြီးကျွန်တော် bin around တစ်ချက်လုံးလိုက် horizontal rule လေးကိုတွေ့ရလိမ့်မယ်ဟုတ်ပြီနော်သူ့တော့ကျွန်တော်က the horizontal rule ပေါ့HR တော့မိတ်ဆွေလို့ဘာမှမခက်ဘူး BR library HR horizontal rule ခံတာအဲ HR မှာကျွန်တော်တို့က property တွေ value တွေပေးလို့ရတယ်သူ့ width ကိုကျွန်တော်တို့က200 pixel ပဲထားခြင်းလေဆိုပါလို့200 pixel လို့ပြောလိုက်မယ် property က width value က200 pixel ပေါ့ပြီးရန်လို့လည်း200 pixel သာပဲရှိရတယ်ဒါပေမဲ့သူကခလင်မှာရအောင်ကျွန်တော်ဘယ်ဘက်မှာကတ်ချင်တာဆိုရင်ကျွန်တော်မိတ်ဆွေကိုသင်ပြရပြီ HTML5 မှာတော့တကောင် deprecate ဖြစ်သွားပြီနောက်ဒီ attribute တွေကတိတ်မပူနေတယ်လားကျွန်တော်တို့တိတ်မရလဲမိတ်ဆွေလို့မေးစုတိတ်မရလည်းမပူနဲ့အဲ့ attribute တွေဖြစ်တဲ့ width တို့ align တို့ကဘာကြောင့်လဲဆိုတော့အဓိကတို့ CSS နဲ့ပဲအလားစင်မှာဒါနဲ့အဆက်အလားမစင်ဘူးနော်အဲ့ချင်မနဲ့အလားမစင်ဘူး align မှာကျွန်တော် left လို့တစ်ချက်ပြောလိုက်မယ်ဒါဆိုရင်မေးစုတို့မှာ refresh လုပ်လိုက်ရင် align left ဖြစ်သွားတာနော်သူ့ကိုကျွန်တော်ကဟိုဥသာထားကြည့်မယ် c1 color ကို x equal to id red လို့ထားကြည့်မယ်နော် color attribute ကို value red ထားကြည့်ရဒါဆိုရပါတယ်နော်color တော့ရပါပြီဆိုတော့ကျွန်တော်က site ကိုတက်မဲ့ကြည့်အောင် size size ကတော့ကျွန်တော်ဒီမှာလာပြီးတော့100 pixel လို့ပြီးလိုက်မယ်အဲဒါဆို bin run launching chrome ဆိုရင်ဒီမှာ100 pixel ရှိရရွယ်စားရှိရ site ဖြစ်သွားလိမ့်မယ်နော် site wide ဖြစ်ခြင်းလို့လောင်းရတယ်ဒီမှာ200ဆိုရင် width 200 height 200ဆိုတော့ site wide ဖြစ်သွားမယ်ပေါ့နော် okay အဲ့တော့ဒါ site attribute နော် to height မရှိဘူးဒီမှာ site attribute ရှိတယ်အမေတို့မှမယူရှင်ရှင်ပဲ horizontal rule နဲ့ line break တချောင်းချခြင်း library ခံတချောင်းလည်းချခြင်းနဲ့မင်းချောင်းလည်းတားခြင်းဆို horizontal router attribute ရဲ့ width ရဲ့ align color ရဲ့ size เนาะ size ကကျွန်တော်အခုမှဒါတော့နည်းနည်းရုပ်ဆိုးသွားပြီဒါကြောင့်30လောက်ပြီးတော့ run launching firefox 30လောက်เนาะ okay ဒီတင်ကန်တာဒီလောက်ပဲဒါမျိုးမိတ်ဆွေတို့ကျွန်တော်တခုပြောခြင်းနဲ့နောက်တင်ကန်တာကျရင်ကျွန်တော်ဇန်ကုန်းတင်စတုံးမယ်အဲ့တော့ဇန်ကုန်းတင်တော့မယ်ဆိုမိတ်ဆွေကဘယ်လိုတော့ရမလဲဆိုတော့ဒီစာမျက်နှာတော့တစ်ချက်သွားလိုက်ဇန်ကုန်းတင် for notepad plus plus လို့ရှာလိုက်ရှာလိုက်ရင်ဒီမှာမိတ်ဆွေတို့ softsopedia.com နဲ့ download လုပ်လို့ရတယ်။how to install zencoding စသဖြင့်ပေါ့မိတ်ဆွေတို့မှာရှာကြည့်လိုက်ကျွန်တော်အင်တာနက်ပတ်စံတိတ်မရှိရောလို့ရှာလို့မ OK ဘူးဖြစ်နေလို့ဒီစာမျက်နှာတော့ကျွန်တော်မိတ်ဆွေတို့ပြပေးရရင်เนาะအဲ့တော့ကျွန်တော် download ပြီးကြကျွန်တော်ကကျတော့ကျွန်တော် download တာကိုကျွန်တော်တစ်ချက်ပြပေးမိတ်ဆွေတို့ကျွန်တော် download တာဒီမှာလာပြီးတော့ download ထဲကိုတစ်ချက်သွားရင် zencoding for notepad plus plus လို့တွေ့လိမ့်မယ်သူ့ကိုကျွန်တော် control x နဲ့ဖြတ်ယူလာမယ်ကျွန်တော်ရဲ့ desktop ပေါ်ကဟို what design course တွေက software တွေကိုတစ်ချက်သွားမယ် software တွေမှာကျွန်တော်တို့မှာ notepad plus plus ပင်ရှိရလीเนาะအဲ့ကောင်လေးကိုကျွန်တော်က folder တစ်ခုတည်ဆောက်ပြီးတော့ zen codeng zencoding ဆိုပြီးတော့ folder တည်ဆောက်ပြီးထည့်လိုက်မယ်ဘာလို့ထည့်မှာလဲကျွန်တော်တို့ဆုံးက download လုပ်လို့ရလာတယ် copy ရလာလို့ copy ကူးလာတယ် zencoding for notepad plus plus ဆိုပြီးရင်ကျွန်တော်သူ့မှာ right click ထောက်မယ် save as နဲ့ extract here ဆိုပြောလိုက်မယ်အဲ့ဒါဒီမှာ extract လုပ်လိုက်တယ်ဒီ notepad plus plusnotepad npp scripting ဆိုတဲ့ folder နဲ့ npp scripting.dev ဆိုတဲ့ folder နှစ်ခုတွေ့လိမ့်မယ်အဲ့နှစ်ခုကိုကျွန်တော် copy ကူးယူလာပြီเนาะဒီနှစ်ခုကိုเนาะကူးယူလာပြီးတော့အပြင်ပြန်ထွက်မယ်ကျွန်တော်ရဲ့ notepad++.exe ရှိရဲ့ folder ထဲမှာ plugin ကိုလိုက်ရှာမယ် plugins plugin ပြီးရင်အဲ့ plugin ကို double click နှိပ်ပြီးဖွင့်မယ်ပွင့်ပြီးရတယ်ကျွန်တော် control v ဆိုဒီထဲကိုထည့်ချလိုက်ကြည့်လိုက် npp scripting.dev နဲ့ npp scripting ဆိုတဲ့ folder နဲ့ကျွန်တော်ထည့်လိုက်ပြီเนาะထည့်ပြီးတော့မှကျွန်တော်က notepad plus plus ကိုပြန် run မယ်ဒီအချိန်မှာမိတ်ဆွေတို့ run လိုက်ပြန်ပိတ်ပိတ်ပြီးမှပြန်ဖွင့်နေเนาะ double click နှိပ်ပြီး run လိုက်ရင်ဒီအပေါ်မှာကြည့်လိုက် zencoding လို့မိတ်ဆွေတို့တွေ့ရလိမ့်မယ် zencoding ဒီမှာ zencoding တယ်เนาะသူရလာရင်ဘာဖြစ်လဲဥပမာကျွန်တော်ဒီမှာ language ကို html ချိန်ထားလိုက်ပြီး define တော့ပြီး html color file လို့ပြောပြီး control e နှိပ်လိုက်တာနဲ့သူ့လိုလိုကျွန်တော်တို့လိုအပ်တဲ့ code တွေရေးပေးသွားတယ်ပြန်ကြည့်လိုက်ကျွန်တော်ပြရမယ် html colon file control e ဆိုရင်လိုအပ်တဲ့ code ကိုရေးပေးသွားတယ်ဥပမာကျွန်တော်တို့ link tag တစ်ခုရေးခြင်းတယ်မိတ်ဆွေတို့ link tag တင်ထားရလေနော် link tag တစ်ခုရေးခြင်း link ဒီ shortcut အတွက်မိတ်ဆွေတို့တင်ထားရလေနော် link control e နေလိုက်သူ့လိုလဲအတွက်လိုအပ်တဲ့အချက်တွေပြောပေးတယ်ဟုတ်ပြီနော်အဲ့တော့ example code တွေကိုကျွန်တော်နောက်ပိုင်းကျရင်သုံးသွားမှာအမေဆိုမကြောင်လို့ download လို့ download လုပ်ပြီးတော့ install လုပ်ပေါ့ install လုပ်တဲ့ဒီကလည်းလည်းလေး extract လုပ်ပြီးတော့ရလာတဲ့ file တစ်ခုကို npp scripting folder နဲ့ npp scripting.dev ကို plugin နဲ့ဟိုကထည့်လိုက်အောင်နေမယ်နော် okay နောက်တင်ခါကြရအောင် notepad plus plus ဘာ zencoding တွေမှာတွဲတုံးရမယ် ဒီတင်ခါတော့ဒီလောက်ပဲနော်တကယ်လို့ zencoding လုပ်တာအခက်အခဲရှိရဆိုရင်ကျွန်တော်တို့ရဲ့ brighter မြန်မာစာမျက်နှာမှာလာပေးလို့ရ favor နော် facebook favor ရ
ရဲ့ brighter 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 mymmy မြန်မာစာမျက်နှာမှာလာပြောလို့ရတယ်လို့အခုညီလာတောင်းလို့ရတယ်လို့ကျွန်တော် wifi cooler account wifi cooler account မှာလည်းလာပြီး facebook wifi cooler account မှာ facebook wifi cooler account မှာလည်းကိုညီလာတောင်းလို့ရတယ်ဒါမှမဟုတ်လည်းကျွန်တော်တို့ရဲ့ sandy2s.gora.org website မှာလာပြီးတော့ message လာပို့ထားလို့ရတယ်။ Okay ကျွန်တော်ရတင်တယ်လေရန်ကုန်မှာရှိရတော့ brighter myanmar brighter myanmar PROGIMMIG programming class เนาะရန်ကုန်မှာရှိရကျွန်တော်အဲ့တင်လဲချင်ကြတာ Okay အဲ့တော့ဆေးလိုက်မယ်မဆေးတော့ဘူးပြောရတယ်ကောเนาะကျွန်တော်မလိုတဲ့ကောပြီးတော့ကျွန်တော်ဒီကောင်းလေးကိုပြန်ပိတ်လိုက်ပြီးပြီးတော့ကျွန်တော်ကလုံးဝ program ကိုပိတ်တော့မှာဖြစ်တဲ့အတွက်တော့ထွက်လိုက်sorry မထွက်ရသေးဘူးကျွန်တော်နောက်တင်ခါမှာကျွန်တော် comment တွေအကြောင်းတင်မယ် html comment တွေအကြောင်းလေးနော်အဲ့လေးတစ်ချက်ပြောဖို့ okay ပါပြီကျေးဇူးအများကြီးတင်ပါတယ် wifi cooler ပါ